မင်္ဂလာပါခင်ဗျာကိုအောင်ဘတော်မှကြိုဆိုပါတယ်ခင်ဗျာအားကျွန်တော်ဒီနေ့တင်ပေးမှာတော့မိမိတို့ရဲ့ Messengerအောင်ပေါ့ခင်ဗျာသူများတွေဝင်ကြည့်လို့မရအောင်သူများတွေဝင်ပြီးတော့ဆက်စုလို့မရအောင်ပိတ်ထားနေတဲ့ကိုကျွန်တော်ပြန်လည်းမျှော်ပေးမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်ဒီနေ့တင်ပေးမှာတော့ကျွန်တော်တို့မိမိတို့ရဲ့ Messenger အောင်ပေါ့ခင်ဗျာသူများတွေဝင်ကြည့်လို့မရအောင်သူများတွေဝင်ပြီးတော့ဆက်စုလို့မရအောင်ပေါ့ခင်ဗျာကျွန်တော်ပိတ်ထားနေလေးကိုကျွန်တော်ပြန်လည်းမျှော်ပေးမှာဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ဒီ Messenger အောင်သွားလိုက်ပေါ့ခင်ဗျာကျွန်တော်ပရမဆုံးအနေနဲ့ကျွန်တော်ဒီ Messenger အထက်ကိုသွားလိုက်ပါမယ်ခင်ဗျာ Messenger ထဲကိုသွားလိုက်ပါမယ်ငါကျွန်တော်တို့သွားပြီးတော့ကျွန်တော်တို့ Messenger ရဲ့ပေါ့ခင်ဗျာဒီ menu လို့ခေါ်တဲ့ဒီအကြောင်းလေး၃ကြောင်းတစ်ချက်နှိပ်လိုက်ပါမယ်ခင်ဗျာဒီအကြောင်းလေး၃ကြောင်းတစ်ချက်နှိပ်လိုက်ပါမယ်အဲ့နှိပ်ပြီးတော့ကျွန်တော်တို့ဒီမှာပေါ့ခင်ဗျာကျွန်တော်တို့ဒီ setting ပုံလေးဖြစ်တဲ့ဒီ setting ပုံလေးပေါ့ခင်ဗျာ messenger ရဲ့ဒီမှာဒီ setting ပုံလေးကိုတစ်ချက်နှိပ်လိုက်ပါမယ်ခင်ဗျာအဲ့ကျွန်တော်တို့ဒီ setting ပုံလေးကိုတစ်ချက်နှိပ်လိုက်ပါမယ်နှိပ်ပြီးတော့ကျွန်တော်တို့ဒီမှာပေါ့ခင်ဗျာအောင်နာလေးမှရှိပါမယ်ခင်ဗျာအဲ့ဒီမှာပေါ့ခင်ဗျာကျွန်တော်တို့ဒီမှာprivacy and safety ဆိုတာလေးကိုတစ်ချက်နှိပ်လိုက်ပါမယ်ခင်ဗျာဒီကောင်လေးပေါ့ခင်ဗျာအဲဒီမှာ privacy and safety ဆိုတာလို့တစ်ချက်နှိပ်လိုက်ပါမယ်။အဲဒီမှာ privacy and safety ဆိုတာလို့တစ်ချက်နှိပ်လိုက်ပါမယ်ခင်ဗျာ။နှိပ်ပြီးတော့ဒီမှာပေါ့ခင်ဗျာကျွန်တော်တို့ဒီမှာဒီမှာ app lock ဆိုတာလို့တစ်ချက်ရှိပါတယ်ခင်ဗျာ။ဒီမှာ app lock ပေါ့ခင်ဗျာ app lock ဆိုတာလေးတစ်ချက်ရှိရပါခင်ဗျာ။ဒီ app lock လေးဒီမှာ off ဖြစ်နေရပါခင်ဗျာ။ဒီ app lock လေးကိုတစ်ချက်နှိပ်ရမှာဖြစ်ပါတယ်ခင်ဗျာ။ဒီမှာငါ app lock လေးကိုတစ်ချက်နှိပ်လိုက်ပါမယ်။နှိပ်ပြီးတော့ကျွန်တော်တို့ဒီ cloak လေးပေါ့ခင်ဗျာ။ဒီ cloak လေးကိုဖြန့်ပေးလိုက်ရမှာဖြစ်ပါတယ်ခင်ဗျာ။ဒီမှာဒီ cloak လေးကိုတစ်ချက်ဖြန့်ပေးလိုက်ပါမယ်ခင်ဗျာ။အဲဒီမှာတစ်ချက်ဖွင့်ပေးလိုက်ပါမယ်ဖွင့်ပေးစီတော့ဒါတော့ကျွန်တော်တို့လက်ပွေတောင်းတာပေါ့ခင်ဗျာလက်ပွေနဲ့အပေးထားတော့ပို့ပြီးတော့အဆင်ပြေတာပေါ့ခင်ဗျာကျွန်တော်တို့ lock ဆိုရင်တော့ lock number တွေရိုက်ထည့်နေရမှာလို့ရှုပ်တယ်ပေါ့ခင်ဗျာဒါတော့မိမိတို့ရဲ့လက်ပွေဒါမှမဟုတ်ဟိုမျက်နှာနဲ့ကတ်တာလိုမျက်နှာလေးပြလိုက်အောင်ပေါ့ခင်ဗျာကျွန်တော်ကလက်ပွေရောမျက်နှာရောထည့်ထားတဲ့အတွက်ဒီမှာမျက်နှာလေးပြလိုက်တာနဲ့ပွင့်သွားပြီဖြစ်ပါတယ်ခင်ဗျာဒါကတော့ကျွန်တော်တို့မိမိကြိုက်နေတဲ့စာကြောင်းလေးတွေရွေးပြအောင်ပေါ့ခင်ဗျာဒီအောက်ဆုံးကတော့ကျွန်တော်တို့ဒီမှာပေါ့ခင်ဗျာတနာ ਈ ကြော်ရင်ဒီကောင်ကလိုလို lock ခတ်သွားမှာပေါ့ခင်ဗျာဒီကောင်ကတော့15မိနစ်ကြော်ရင် lock ခတ်ပါမယ်ဒီကောင်ကတော့1မိနစ်ကြော်ရင်ပေါ့ခင်ဗျာ messenger ထွက်ပြီးတော့1မိနစ်ကြော်မှ lock ခတ်မယ်ဒီကောင်က messenger ထွက်ပြီးတော့15မိနစ်ကြော်အောက်ဆုံးကတနာ ਈ ကြော်ကျွန်တော်တို့ကဒီအပေါ်ဆုံးကောင်လေးကိုရွေးလိုက်ပါမယ်ခင်ဗျာဘာလို့လဲဆိုတော့ကျွန်တော်တို့က messenger ထွက်တာနဲ့ကျွန်တော်တို့က lock ခတ်ပြီးသားဖြစ်သွားအောင်ပေါ့ခင်ဗျာဒီအဲ့ messenger lock ခတ်ပြီးသားဖြစ်သွားအောင်လို့ပေါ့ခင်ဗျာဒါကြောင့်မလို့ဒီအပေါ်ဆုံးစာတန်းလေးကိုတစ်ချက်ယူလိုက်ပါမယ်ခင်ဗျာဒီမှာပေါ့ခင်ဗျာ after i list messenger ပေါ့ခင်ဗျာကျွန်တော်တို့ messenger ထွက်လိုက်တာနဲ့ lock ခတ်ပြီးသားဖြစ်သွားအောင်ကျွန်တော်ကအပေါ်ကစာတန်းလေးကိုတစ်ချက်ယူလိုက်ပါမယ်ခင်ဗျာအဲဒါဆိုရင်တော့ရပါပြီခင်ဗျာဒါဆိုရင်တော့ကျွန်တော်တို့ messenger နဲ့ထွက်လိုက်ပါမယ်ခင်ဗျာထွက်ပြီးတော့ကျွန်တော်တို့ဒီမှာ messenger လေးကို messenger software လေးကိုတစ်ချက်ပြစ်ထုတ်လိုက်မယ်ပေါ့ခင်ဗျာအပြစ်ထုတ်ပြီးရင်ကျွန်တော် messenger လေးကိုပြန်ဝင်ပြအောင်မယ်ခင်ဗျာအဲဒါဆိုရင်တော့ lock down ပဲပေါ့ခင်ဗျာကျွန်တော်ကဒီမှာ lock လေးတစ်ချက်ဖွင့်လိုက်ရင်တော့ဒီမှာ messenger တက်ကိုရောက်တော့ပါပြီခင်ဗျာဒါကတော့ကျွန်တော်တို့ဟို messenger မိမိတို့ရဲ့ messenger ကိုပေါ့ခင်ဗျာသူများတွေဝင်ပြီးတော့ကြည့်လို့မရဝင်ပြီးတော့ဆက်စုလို့မရအောင်ပေါ့ခင်ဗျာအဲလုံနည်းလေးကိုကျွန်တော်ပြန်လည်းမျှော်ပြပြခြင်းဖြစ်ပါတယ်ခင်ဗျာအားလုံးအဆင်ပြေကြပါစေခင်ဗျာ